အားလုံးပဲမင်္ဂလာပါဒီနေ့တော့ sorting algorithms လေးတွေကိုပြပြချင်ပါတယ်ဒီ video series ကအဓိကအားဖြင့် computer ကျောင်းသူကျောင်းသားတွေအဓိကတည်ထိုက်တဲ့ algorithm တွေ data structure တွေကိုပြပေးသွားမှာဖြစ်တယ်ဆိုတော့ရှေ့မှာတော့ပြောခဲ့သလိုပဲ algorithms တွေဒီ computer science field မှာသုံးနေတဲ့เนาะပြဿနာတော်တော်များများဟာ common ဖြစ်တယ်เนาะဒီမှာဖြေရှင်းရတဲ့ပြဿနာကိုနောက်ပို့စာမှာလည်းဖြေရှင်းရတယ်အဲ့ဒီခါကျတော့ကိုယ့်ရဲ့ရှေ့အစဉ်ဆက်မှာသူများတွေက algorithm တွေကိုရေးထားပြီးသားဖြစ်တယ် data structure တွေတိစောက်ထားပြီးသားဖြစ်တယ်အဓိကကိုကဘလို့ algorithm ကိုဘလို့ data structure ကိုဘယ်နေရာမှာယူသုံးမယ်ကိုယ့်ရဲ့ program ကို logically effective ဖြစ်အောင်ဘလို့ရေးမလဲဆိုတာကိုအဓိကသိဖို့ဖြစ်တယ်ဆိုတော့ဒီ video လေးမှာတော့ sorting algorithm အကြောင်းကိုပြပေးချင်ပါတယ် sorting algorithm ဆိုတာဘာလဲเนาะအဲ့တော့ sort လုပ်တယ်ဆိုတာကဘာလုပ်တာလဲသူက data တွေကို sort လုပ်တာပေါ့เนาะလူတွေတော်တော်များများကျင်နာရနေပြီးသားဖြစ်မှာပါဆိုကြပါစို့အမှတ်စင်းကောက်လိုက်တယ်ပေါ့အမှတ်စင်းကောက်လိုက်တယ်ဆိုရင်နေရာကနေမြင့်ရာကိုစီလိုက်တယ်ဒါမှမဟုတ်မြင့်ရာကနေနေရာကိုစီလိုက်တယ်ပေါ့ဒါ sort လုပ်တာပေါ့เนาะဆိုတော့ဒီ sorting algorithm ဆိုလို့ရှိရင်ပုံစံတော်တော်များများမှာအသုံးပြုရတယ်တကယ်လက်တွေ့မှာလည်းအသုံးဝင်တယ်ဒီမှာကြည့်လိုက်ပါ library တစ်ခုရှင်းပြထားတယ်ပထမ library ကစာအုပ်တွေကိုဖြစ်တယ်လို့တင်ထားတယ် sorting လုပ်မထားဘူးဒုတိယ library ကစာအုပ်တွေကို sort လုပ်ထားတယ်သူရဲ့မျိုးတို့ရာတွေ number တွေနဲ့ sort လုပ်ထားတယ်ဘယ်ဟာရှာလို့လွယ်မလဲရှင်းရှင်းလေးပဲလေစီစဉ်ထားပြီးသားစနစ်တကျစီစဉ်ထားပြီးသားဟာကရှာလို့လွယ်မှာပေါ့အဲ့တော့ဒီသဘောတရားနဲ့အတူတူပဲ programming computer science ကိုလုပ်တဲ့အခါမှာ data တွေပေါ့နော် array တွေ data တွေ variable တွေအများကြီးကိုအသုံးပြုရတဲ့အခါမှာ sort လုပ်ရတယ်ပေါ့အဲ့တော့ဒီ sorting algorithms တွေကလူတွေကဒီ data တွေကို sort လုပ်ဖို့အတွက်တည်ဆွင်ကြတယ်ပေါ့နော်အမျိုးတည်ထွင်ကြတယ်ပြုလုပ်ကြတယ်လုပ်တဲ့အခါမှာဆိုလို့ရှိရင် sorting algorithm ဒီ dozens ဒီရာခဏတော့မရှိဘူး10ခဏတော့အများကြီးရှိပါပြီအဲ့တော့ဒီတစ်ခုနဲ့ပို့ပြီးတော့ efficient ဖြစ်လာအောင်ပို့ပြီးတော့ effective ဖြစ်လာအောင်လူတွေကတည်ထွင်လာကြတယ်ပေါ့နော်အဲ့တော့ဒီ algorithm ဒီ saturated ဖြစ်နေပြီလို့တော့ပြောလို့ရပါတယ်တော်တော်များများလူတွေလေ့လာပြီးသား algorithm တွေဖြစ်ပါတယ်အဲ့ဒီတွေကမှဒီ video series မှာတော့အဓိက sorting ၄မျိုးကိုရှင်းပြသွားပါမယ် bubble sort insertion sort quick sort merge sort ပေါ့ဒါတွေကိုရှင်းပြပြီးသွားတဲ့အခါတကယ် algorithm ရေးတာတွေကိုသိလာတဲ့အချိန်ကြလို့ရှိရင်တော့ Python မှာပဲသုံး Java မှာပဲသုံးရှိပြီးသား algorithm တွေကိုဒီမျိုးစားတွေကနေယူသုံးလို့ရတယ်သုံးပြီးသွားတဲ့အခါမှာဘယ်လိုပို့ပြီးတော့ဘယ်သူကပို့ပြီး efficient ဖြစ်တယ်လဲဆိုတာကိုတိုက်တာတဲ့နည်းတွေကိုလည်းပြပေးသွားမှာပါဒါပေမဲ့အဲ့ဒါကိုမသွားခင်အခုသဘောတရားကိုအရင်နားလည်အောင်ကြည့်လိုက်ရအောင်ပထမဆုံးပြောပြချင်တာက bubble sort bubble sort လို့ internet မှာရရှာလိုက်လို့ရှိရင်အများကြီးရှာတွေ့ပါလိမ့်မယ်ဒီပုံလေးကတော့ realpython.com ကနေ website ကနေယူထားတာပါပုံလေးကအဆင်ပြေလို့ပေါ့နော်ဆိုတော့ bubble sort ရဲ့သဘောတရားကဘာလဲဆိုလို့ရှိရင်သူက array အခုဒီ array လေးတွေမှာဆိုခဏန်း၅လုံးရှိတယ်ပေါ့အဲ့တော့ဒီခဏန်း၅လုံးကိုသူဘယ်လိုလုပ်သွားလဲဆိုတော့ပထမနှစ်ခုကိုသူနှိုင်းယှဉ်ကြည့်လိုက်မယ်နှိုင်းယှဉ်ကြည့်လို့ပထမနှစ်ခုပေါ့8နဲ့2နဲ့ကဒီမှာဆိုလို့ရှိရင်8ကကြီးတယ်2ကသေးတာအော် order ဖြစ်နေအော် order ဖြစ်နေဆိုသူတို့ကို swap လုပ်လိုက်နေ swap လုပ်လိုက်တဲ့အခါဘာဖြစ်သွားလဲဆိုတော့ do 8ဖြစ်သွားတယ်ဒါရှေ့ဆုံးနှလုံးကိုပဲကြည့်တာပြီးတော့အဲ့ဒါနဲ့ပထမအလုံးနဲ့ဒုတိယအလုံးကိုနှိုင်းယှဉ်ပြီးသွားပြီဒုတိယအလုံးနဲ့တတိယအလုံးကိုနှိုင်းယှဉ်ပြီးဒီတစ်ခါကျဒုတိယအလုံးကဘာဖြစ်သွားပြီလဲဆိုတော့8တတိယအလုံးက6သူ့ကိုလည်း swap လုပ်ဖို့လိုတယ် swap လိုက်ပြီနော်အဲ့တော့2 6 8 4 5ဖြစ်သွားပြီအခုတတိယအလုံးကိုကြည့်မယ်တတိယအလုံးနဲ့စတုထအလုံးကိုရှိမယ်ရှင်းတဲ့အခါမှာလည်းပြောင်းပြန်ပေါ့နော်ဖြစ်နေတဲ့အတွက်ကြောင့်မို့ swap လုပ်မယ်ဒါဆိုရင်4 8ဖြစ်သွားပြီအဲ့ဒီ8ကိုရောက်သွားတဲ့အခါမှာနောက်ထပ်ဆိုရအလုံးရဲ့အလှည့်ကိုရောက်လာပြီဒါပစ္စမအလုံးကိုကြည့်ပြီးပစ္စမအလုံးနဲ့ဆိုရအလုံးကိုနှိုင်းချင်တဲ့အခါမှာလည်းသူဒီ swap လုပ်ဖို့လိုတယ်ဆိုတော့ပထမတစ်ခေါက် run လိုက်တဲ့အခါမှာသူရဲ့ final answer ဒီပါဖြစ်သွားပြီလဲဆိုတော့26458ဆိုပြီးတော့ဖြစ်သွားတယ်26458ဖြစ်သွားတဲ့အခါမှာသူဒီမရက်သေးဘူးနောက်တစ်ခေါက်ထပ် run အောင်မယ်နော်နောက်တစ်ခေါက်ထပ် run မယ်နောက်တစ်ခေါက်ထပ် run တဲ့အခါမှာ2နဲ့6နဲ့ကို run မယ်အဲဒီလိုပဲ6 4 and so on ပေါ့ဒီလိုမျိုးနဲ့ run သွားတာဖြစ်တယ်ဒါကို bubble sort လို့ခေါ်တယ် bubble sort ရဲ့အဓိကသဘောတရားဒီအနည်းဆုံးနှလုံးကိုနှိုင်းရှင်းတာအဲ့တော့ဒီ bubble sort ကိုအသုံးပြုတဲ့အခါမှာဒီမှာတွေ့လိမ့်မယ်လုပ်ငန်းစဉ်ကိုထပ်ခါလုပ်ရတာ swap လုပ်တဲ့လုပ်ငန်းစဉ်ကိုထပ်ခါလုပ်ရတာအဲ့တခါဒီ program ကို run လိုက်တိုင်းဘယ်လောက်ထိ swap လုပ်ရလဲဆိုတာကိုနမူနာကြည့်အောင်နောက်တဲ့ဥပမာတစ်ခုလေးနဲ့ပြချင်ပါတယ်အခု43512ပေါ့၅လုံးရှိတယ်အဲ့တော့ပထမဦးဆုံး4နဲ့3နဲ့ကိုယူလိုက်မယ်သူတို့ဒီ our order ဖြစ်နေတဲ့အတွက်သူတို့နှစ်ကောင်ကို swap လိုက်ပါပြီ3 4ဒါတစ်ချိန် iteration လုပ်လိုက်ပြီဟုတ်ပြီ
result 3 4 5 1 2ဖြစ်သွားပြီဒီတခါဒုတိယနဲ့တတိယလုံးကိုယူလိုက်တဲ့အခါမှာ4 5သူဒီပြောင်းစရာမလိုဘူးဒီတိုင်းလေးပဲရှိမယ်ဒုတိယနှစ်ခါစစ်လိုက်ပြီ okay တတိယလုံးကိုရောက်လာပြီဒီတခါ5နဲ့1နဲ့ swap လုပ်ဖို့လိုတယ်1 5လုပ်လိုက်ပြီနောက်တစ်ခေါက်လုပ်ပြီးဒီတခါကျတော့5နဲ့2နဲ့ဆိုတော့ swap ဖို့လိုတယ်2 5ဟုတ်ပြီနော်ဘယ်နှခါလုပ်လိုက်ရလဲ iteration 4ခါနိုင်ရှင်တယ်ပထမနဲ့ဒုတိယနိုင်ရှင်တယ်ဒုတိယနဲ့တတိယနိုင်ရှင်တယ်တတိယနဲ့ဆိုတာနိုင်ရှင်တယ်ဆိုတာနဲ့ပစ္စမနိုင်ရှင်ပါဒုဒုတာတာဖို့ဆိုတာပစ္စမဒီလိုမျိုးနိုင်ရှင်လိုက်တယ်အဲ့တော့ပထမဒုတိယနိုင်ရှင်တာတစ်ကြိမ်ဒုတိယတတိယနိုင်ရှင်တာနှစ်ကြိမ်တတိယဆိုတာနိုင်ရှင်တာ3ကြိမ်ဆိုတာ4ပစ္စမနိုင်ရှင်တာတစ်ကြိမ်4ကြိမ်ဒီတစ်ခေါက်လာစစ်လိုက်တယ်โอเคဟုတ်ပြီဒါဆိုဒီ4ကြိမ်ပထမတစ်ခေါက် run ပြီးသွားတဲ့အခါမှာရလာတဲ့အဖြေဒီဘာဖြစ်သွားပြီလဲဆိုတော့3 4 1 2 3 4 1 2တခါထပ်ပြီးတော့ iteration ပတ်အောင်မယ်ဒီတခါလည်းအလိုပဲပထမဒုတိယပတ်မယ်ဒုတိယတတိယပတ်မယ်တတိယဆိုတာပတ်မယ်ဆိုတာပစ္စမပတ်မယ်အဲ့တော့ဒီတခါမှလည်းဘယ်နှကြိမ်လုပ်ရလဲဆိုတော့၄ကြိမ်တစ်ခေါက် iterate လုပ်တယ် okay အဲ့တော့ဘယ်နှကြိမ် iterate လုပ်မှာလဲဘယ်နှကြိမ် iterate လုပ်မှာလဲokay ဒီကြိမ် iterate လုပ်တယ်ဘယ်နှခေါက်လုပ်နေလဲဆိုတော့4 4ကြိမ်စစ်ရတယ်အလုံးငါလုံးရှိတဲ့အခါမှာ4ခါစစ်ရတယ်အဲ့ဒီလိုမျိုးစစ်တဲ့ဟာကိုဘယ်နှခါလုပ်မှာလဲဆိုတော့5ကြိမ်5 element 5ခုရှိရင်5ကြိမ်စစ်သွားမှာဖြစ်တယ်။ okay တေချာတာကအဲ့ဒီလို5ကြိမ်စစ်ပြီးသွားပြီဆိုတဲ့အချိန်မှာတော့ number တွေအကုန်လုံးက swap လုပ်ပြီးသားဖြစ်သွားလိမ့်မယ်။ဟုတ်ပြီနော်။အဲ့တော့ဘာပဲဆိုရဲ့အဓိက logic ကပါလဲဆိုတော့ရှိသမျှ element အရေးအတွက်တိုင်းပထမဦးဆုံးသူကဘာလုပ်လိုက်တာလဲဆိုတော့အချိန်ပတ်လိုက်တာ။အဲ့တစ်ချိန်အတွင်းမှာကြတော့ရှိတဲ့အလုံးရေအတွက်ထက်တစ်ချိန်လျှော့ပေါ့နော်၄ချိန်၅လုံးရှိတော့၄ချိန်သူဒီနှိုင်းယှဉ်မှုတွေကိုလောက်တယ်ဆိုတော့ပြောရမယ်ဆိုလို့ရှိရင်ဘာဘဆော့တစ်ခုကိုလုံးလိုက်မယ်ဆိုလို့ရှိရင်သူဒီဘာဖြစ်လဲဆိုတော့ရှိတဲ့အလုံးအရေအတွက်ရဲ့နှစ်ဆရှိတဲ့အလုံးရဲ့ sorry ရှိတဲ့အလုံးတွေအတွက်ကိုsquare တင်လိုက်တာပေါ့နော် square နှစ်ဆမဟုတ်ပါဘူးဒီမှာလို့ပြောရင် square တင်တာပြောတာเนาะ10လုံးဆိုရင်100 9လုံးဆိုရင်81အစသဖြင့်ပြောတာအဲ့တော့ဒီ algorithm ရဲ့ looping ဒီတကယ်အစလည်းအဆုံးသွားမယ်ဆိုရင်ဒါဒီသူ့ရဲ့ traditionally purpose ကိုလုပ်လိုက်တာအဲ့တော့ဒီ purpose ဒီလိုမျိုး run ပြီးသွားပြီဆိုလို့ရှိရင်တေချာပေါ့ဒီ array ဒီ sort လုပ်ပြီးသားဖြစ်သွားတယ်လို့တွေ့ရတယ်ဒါပေမဲ့သိတာတယ်လေဆိုတော့ဒီမှာအများကြီး iterate လုပ်ရတာတော့တွေ့ရတယ်ပေါ့နော်အဲ့တော့တကယ်လို့ဒီ algorithm ကိုဗီဒီယိုကြည့်တဲ့လူတွေရှိလို့ရှိရင်ဒီ link လေးကိုလည်းဒီ comment မှာချပေးထားပါမယ်ဒီ comment လေးတွေ give လေးတွေဒီမှာ file လေးတွေ program လေးတွေတင်ပေးထားပါတယ်ဒီ program လေးတွေကို run ကြည့်ပါ run တဲ့အခါမှာကိုယ့်ရဲ့ input လေးတွေထည့်ပြီးတော့ run ကြည့်ပါနော် run ကြည့်ပါ number of iteration ဘယ်လောက်ကြာသွားသလဲဒါမျိုးလေးတွေကိုကြည့်ပါ okay ပြမျိုးလေးတွေကိုကြည့်ပါဘာဖြစ်လို့လဲဆိုတော့algorithm ပဲဖြစ်ဖြစ် programming သင်တယ်ဆိုတဲ့နေရာမှာ programming ကိုစာဖတ်ရုံနဲ့ programming ကရေးလို့မရဘူးဗီဒီယိုကြည့်နေုံနဲ့ programming ကမတက်ဘူးကိုယ်တိုင်ရေးကြည့်မှရမှာဖြစ်တဲ့အတွက်ရေးကြည့်စေချင်ပါတယ်အဲ့လိုရေးကြည့်တဲ့အခါမှာဒီမှာ example array လေးတွေပေးထားတယ်၄ခုပေးထားတယ်ဒီ array လေးတွေကိုထည့်ပြီးတော့စမ်းကြည့်ပါ Python နဲ့ရေးပေးထားတာဖြစ်တဲ့အတွက် Python ရဲ့ times function ကိုအသုံးပြုပြီးတော့ timer function ကိုအသုံးပြုပြီးတော့ဘယ်လောက်ကြာလဲဒီ program ကို run လိုက်တဲ့အခါမှာဘယ်လောက်ကြာလဲတစ်ခါပေါ့နော်ဒီ array တစ်ခုကို sort လုပ်လိုက်တဲ့အခါမှာဘယ်လောက်ကြာလဲဆိုတာလည်းတွက်ကြည့်ပါ number of iteration ကိုလည်းတွက်ကြည့်ပါနော်အဲ့တော့ဒီ algorithm ကိုတကယ်လို့ run ကြည့်မယ်ဆိုလို့ရှိရင်ဘာတွေတွေ့ရမလဲစဉ်းစားကြည့်မယ်နော်အဲ့တော့ဒီခုနက bubble sort ရဲ့သဘောတရားကိုကြည့်လိုက်လို့ရှိရင် bubble sort မှာလိုအပ်တဲ့ number of iteration က array size ပေါ်မှာမူတည်တာလား element တွေက order ဘယ်လိုပုံသဏ္ဍာန်နဲ့ပြအစီရှိနေတာလဲဆိုတော့မူတည်တာလား element တွေမှာရှိတဲ့တန်ဖိုးမူတည်တာလားစဉ်းစားကြည့်ပါ algorithm ကို run ကြည့်လိုက်တဲ့အခါမှာဒီလက်ရှိနေတဲ့ bubble sort ရဲ့ traditional algorithm တိုင်းကြည့်လိုက်မယ်ဆိုရင်သူဒီ swap ဖြစ်သွားလားမဖြစ်သွားလားเนาะတိုင်းတာတာမျိုးမဟုတ်ဘူးကဏ္ဍ9လုံးရှိတယ်ဆိုရင်9ချိန်ပတ်မယ်အဲ့ဒီ9ချိန်ထဲမှာအလားပထမနဲ့ဒုတိယနဲ့တတိယစသဖြင့်သူကနှိုင်းယှဉ်သွားမှာဖြစ်တဲ့အတွက်၄ကနှိုင်းယှဉ်မယ်ဒါကြောင့်မလို့သူဒီဘယ်ပေါ်မှာပဲမူတည်ရတယ်ဆိုတော့ size of array ပေါ်မှာပဲမူတည်တယ်အဲ့တော့ element က
sorted ဖြစ်ထားပြီးသားဖြစ်တယ်ဆိုလို့ရှိရင်အမှန်တကယ်တော့တစ်ချိန်မှတော့ဟလာ iterate မလုပ်သင့်ဘူးပေါ့နော်မပတ်သင့်ဘူးဒါပေမဲ့ဒီ bubble sort ရဲ့ original algorithm ကိုကြည့်မယ်ဆိုလို့ရှိရင်သူဒီ sorted ဖြစ်နေလားမဖြစ်နေလားပေါ့လည်းမမူတည်ဘူးဒီထဲမှာပါတဲ့ element တွေရဲ့ table ပေါ့လည်းမမူတည်ဘူး array ရဲ့ size ပေါ်မှာပဲမူတည်ပြီးတော့ iteration အရေးအတွက်ကိုသွားတာဖြစ်တယ်ဒါပေမဲ့ algorithm ကို Python မှာ run ကြည့်လိုက်တဲ့အခါမှာကြာတဲ့ကြာချိန်ကို time function နဲ့တိုင်းတာမယ်ဆိုရင်ကြာချိန်တစ်ခုနဲ့တစ်ခုနဲ့တူမှာမဟုတ်ပါဘူးတစ်ချိန် run တာနဲ့နောက်တစ်ချိန် run တာမတူမှာမဟုတ်ပါဘူးဘာကြောင့်မတူတာလဲဆိုတော့တယောက်နဲ့တယောက် set တွေမတူဘူးဒီ computer ကို run နေတဲ့အချိန်မှာတခြားဒီ memory အသုံးပြုနေတာဒီ computer မှာတခြား program တွေ run နေတာဘယ်နှခု parallel run နေလဲဆိုတာလေပေါ်မှာလည်းမူတည်တယ်ဒါကြောင့်မလို့ဒီ algorithm တွေက efficient ဖြစ်လားမဖြစ်သလား complex ဖြစ်လားမဖြစ်လားဆိုတော့တိုင်းတာတဲ့အခါမှာတကယ်ကြာတဲ့ကြာချိန်ပေါ့နော်တိုင်းနဲ့မတိုင်းတာပါဘူးဘာဖြစ်လို့လဲဆိုတော့ဒီကြာချိန်ဒီဘယ်ပေါ်မှာမူတည်လဲ computer ရဲ့ performance ပေါ်မှာမူတည်တယ် computer ရဲ့ run နေတဲ့ပုံမှာမူတည်တယ်ဆိုတဲ့အတွက်ကြောင့်မလို့သူကအဲ့ဒီတိုင်းနဲ့မတိုင်းတာဘူးဒီ program ရဲ့ complexity ကိုတိုင်းတာဖို့အတွက်ဆိုလို့ရှိရင်အသုံးပြုတဲ့notation တစ်ခုရှိပါတယ်အဲ့ဒါဘာလဲဆိုတော့ bit o notation ဖြစ်ပါတယ်အဲ့ဒီ bit o notation နဲ့ပတ်သက်ပြီးတော့နောက်ဗီဒီယိုတွေမှာလည်းပြပါအောင်မယ်အခုလောလောဆယ်မှာတော့အကြံပြုချင်တာကဒီ bubble sort algorithm ကိုကိုယ့်ရဲ့ set ထဲမှာကိုယ်ပိုင် run ကြည့်ပါ logic တွေကိုနားထောင်ဖို့ theory တွေကိုနားထောင်ဖို့ဆိုတာတဲ့ကိုယ့်ရဲ့ program တွေကိုထည့်ပြီးတော့ run ကြည့်ပါပြီးရင် improve လုပ်ကြည့်ပါခုနကတော့လည်းပြောခဲ့တယ် algorithm ဒီ data swap လုပ်ပြီးသွားပြီဆိုလို့ရှိရင်ထပ်ပြီးတော့စစ်စရာမလိုတော့ဘူးဆိုတာလည်းပြောခဲ့တယ်အဲ့တော့ number of iteration ဒီအများကြီး short ချလို့ရပါတယ်အဲ့တော့ hint ပေးရမယ်ဆိုရင် number of iteration အရေးအတွက်ဒီ bubble sort algorithm အတွက်အဆိုးဝါးဆုံးပေါ့နော် data sorted မဖြစ်သေးဘူး reverse ဖြစ်မနေဘူးဆိုလို့ရှိရင်သူရဲ့ကြာချိန်ဒီ number of elements time n time n -1/2 ပါဆိုလိုတဲ့ဘောက element 10ခုရှိတယ်ဆိုလို့ရှိရင်သူဒီဘာပဲလောက်ပဲရှိရပါလဲဆိုရင် iteration 45ခုလောက်ပဲရှိရပါမယ်စမ်းကြည့်ပါ run ကြည့်ပါပေါ့နော်လုပ်ကြည့်ပါလုပ်ကြည့်ပြီးသွားတဲ့အခါမှာဘလို့အခြေအနေဒီ one situation ဖြစ်တယ်လေဘလို့အခြေအနေမှာဆို iteration အရေးအတွက်အနည်းဆုံးဖြစ်တယ်လေဆိုတာတွေကိုစမ်းပြီးတော့လုပ်ကြည့်စေချင်ပါတယ်နောက်ဗီဒီယိုလေးကြားရင်တော့နောက်ထပ် sorting method တစ်ခုဖြစ်တဲ့ insertion sort အကြောင်းကိုပြောပြမှာဖြစ်ပါတယ်ကျေးဇူးများတင်ပါတယ်